ฮัลโหลมิงลาวะจำมาอีเมียไปปูตระชานะมาโจดูบาระจนดีนี่วินญาไปแม่เจ้าหยาก็รอหน้าเป็ดชิ้นตัวไอ้นึงกูทงนี่ဖြစ်ပါတယ်နှာခေါင်းเป็ดชิ้นตัวไอ้นึงกูทงนี่ပါဒီကာလမှာညာစွာโจရှိမယ်လို့ယူဆမိပါတယ်တော့နှာခေါင်းเป็ดတာหน้าเป็ดတာကနှာခေါင်းเป็ดမှာရှိရဲ့လေအိတ်တွေเนี่ยလေဝင်လေထက်လုံနေရတဲ့နှာခေါင်းလမ်းကြောင်းတွေရောင်ရမ်းလို့ဖြစ်ပေါ်လာတာပါတာမမပြင်းထန်တဲ့နှာခေါင်းเป็ดတာတွေကไอ้นึงกูทงนี่เนี่ยตัดตาနိုင်มาတယ်หน้าเป็ดတာကိုဖြစ်စေတဲ့အကြောင်းအရာတွေကအများကြီးရှိပါတယ်ဥပမာနဲ့ပြောပြရရင်တုတ်ကွေးအေးမိတာသက်ရှူလမ်းကြောင်းမှာဘက်တီးရီးယားဗိုင်းရပ်စ်ပိုးတွေဝင်တာဓာတ်မတည့်ရတဲ့တစ်ခုခုပေါ့ဥပမာပန်းနာရင်ကျက်ဝင်လာတယ်ဩဝင်းမုံနေဖုံနေအနက်နေလိမ့်ဆန်ရဲ့မစင်နဲ့နေစားရီကိုရှူဆိုင်မိတဲ့အခါနောက်ပါအေးတဲ့ရာသီဥတုနောက်ပါဆေးလိမ့်နဲ့နေလေရုညင်ညာနာဒါရီအပြင်ညာတို့ခန္ဓာကိုယ်နေထားရအမြဲလဲလျောင်းနေရတဲ့လူတွေကကဘာဆွဲရကြောက်ခန္ဓာကိုယ်ကနေထွက်တဲ့လိုက်တွေကိုရှင်းထုတ်တဲ့ဖြစ်စဉ်တွေကိုပုံမခက်ခဲသေးတယ်။နှာခေါင်းပိတ်တာကိုပုံမဖြစ်စေနိုင်တယ်။အဲ့ရတဲ့မှာလဲနေရတဲ့လူတွေအမြဲတည်းစီလဲလျောင်းနေရတဲ့လူတွေကနှာခေါင်းပိတ်တာကိုပို့ပြီးတော့ဖြစ်တတ်ပါတယ်။နှာခေါင်းထဲမှာဓာတ်ပုံရှိတာအကျိတ်ရှိတာနှာခေါင်းပေါင်းနှစ်ခုကြာချထားတဲ့အရာတွေကပုံစံမမှန်တာတွေဆိုရင်လည်းနှာခေါင်းပိတ်တာတွေဖြစ်တတ်ပါတယ်။တို့နှာခေါင်းပိတ်တာကိုတတ်တာတွေဖို့အဓိကအကြောင်းအရတော့ဖြစ်စီတဲ့အကြောင်းအရကိုရှားပြီးကုဖို့ပါပဲ။ဥပမာပြောပြရရင်ဗတိရပို့ကြောင်ဆိုရင်ပိုးသက်စေတောက်ဖို့လိုမယ်လိမ့်သေးတွေလိမ့်ဖို့လိုမယ်ဓာတ်မတည့်ရာအကြောင်းဆိုရင်ကော်တီကိုစတီရိုက်လို့ခေါ်တဲ့နှာခေါင်းပြားစင်နဲ့ကုလို့ရတယ်အဓိကတော့ဓာတ်မတည့်ရာကိုရှောင်ချရမှာပေါ့ကိုကဖုံမုံနဲ့မတည့်ဘူးဆိုရင်နှာခေါင်းသေးစီးမလားပေါ့ဖုံမုံနေနဲ့ဝေးရနေမလားပေါ့ပန်းဝဲမုံနဲ့မတည့်ဘူးဆိုရင်ပန်းဝဲမုံနေချူချိုက်လို့မရဘူးအဲ့လိုမျိုးဆင်ကျင်လိုက်ရင်ဒါသက်သာနိုင်ပါတယ်နောက်တစ်ခါချွဲကြည့်သေးတွေပေးလို့ရပါတယ်နောက်ရေးကြည့်ရတော့ကိုခံအကောင်အောင်လုပ်ရပါမယ်နှာခေါင်းထဲမှာဓာတ်ပုံတွေရှိရအကျိတ်ရှိရနှာခေါင်းပေါင်းနှစ်ခုကြားချားထားတဲ့အတားအဆီးတွေပုံစံမမှန်တာတွေကတော့ခွဲစိတ်ပြူပင်ရဘလို့လိုပါလေဒါဟာဆိုရင်နားနှာခေါင်းနဲ့ကြောင်းပြရအောင်နဲ့ပြတ်တပြီးတော့အကြံဉာဏ်ယူသင့်ပါတယ်အကျဉ်းတော့ခုပြောပြမှာတော့မိမိအိမ်မှာပဲနှာခေါင်းပိတ်တာကိုတတ်တာသေးဖို့အနယ်ကင်းစွာလုပ်လို့ရမယ့်အရာတွေပါနှာခေါင်းပိတ်ခဲ့ရင်နံပါတ်1အရေးကြီးဆုံးကရေမကြာခဏတောက်ပါရေများများတောက်ပါကျွန်တော်ကရေတက်ဆုံးရှုံးလေဒီတက်လုံလောက်မှုမရလေနှာခေါင်းပိတ်တာပုံဆိုးလေပါပဲနောက်ခါရေချိုးလို့ရလားမင်းရေချိုးလို့ရပါတယ်ရေအေးနဲ့မချိုးဘဲနဲ့ရေနွေးနွေးနဲ့ဆက်ပြီးတော့ရေချိုးပါရေနွေးငွေကိုရှူပါတို့ရေကွက်ထဲကိုရေနွေးထက်အဖုံးဖုံးဒါမှမဟုတ်ရင်တပတ်ဖုံးပြီးတော့အဲ့အဖုံးကိုဖွင့်လိုက်ပေးလိုက်လို့ပြီးတော့ငွေရှူလို့ရပါတယ်အဲ့နေစဉ်ကျွန်တော်တို့ခေါင်းကိုခန္ဓာကိုယ်ထက်မြင့်အောင်ထားပါပြောပြရရင်ကိုကခေါင်းတစ်လုံးနဲ့ပဲအိပ်တယ်ဆိုရင်ခေါင်းနှလုံးသုံးလုံးလောက်သုံးပြီးတော့နှာခေါင်းပိတ်နေအိပ်ကြည့်ပါဒါဆိုရင်ကျွန်တော်တို့ကကဘာဆွဲရကြောင်းနှာခေါင်းပိတ်တာသက်သာလာနိုင်ပါတယ်ဟုတ်ကဲ့ဆိုထိုင်းမှုထိန်းကြတာမှအငွေထွက်စေတဲ့ဒက်ဖြူစာတွေကိုမိမိဘေးနားမှာထားပြီးတော့အငွေထွက်အောင်လုပ်ပြီးတော့အိပ်လို့ရပါတယ်ရေနွေးနဲ့တစ်ခွက်တည်းကိုစားလက်ဖက်ရည်စွန်းတဝက်ထည့်ဖြောနှာခေါင်းနဲ့အဆက်နဲငယ်ပေါ့23ဆက်ချပြီးနှာခေါင်းဆေးလို့ရပါတယ်ဒါမှမဟုတ်အသင့်ရှိဝယ်လို့ရတဲ့ normal saline plain တွေဝယ်ပြီးတော့လည်းနှာခေါင်းတွေကို23ဆက်ချလို့ရပါတယ်နှာခေါင်းပြန်သေး normal saline plain တွေလည်းအလွယ်တကူဝယ်လို့ရပါတယ်တကယ်လို့နှာခေါင်းပိတ်တာကရောင်ရမ်းတာကနာကျင်မှုရှိလာရင်ကျွန်တော်တို့ပါရာဆီတမောတောက်လို့ရပါတယ်နောက်တစ်ခုကိုခန်းကောင်ပရိုဘိုင်တစ်နေတဲ့တောက်တော့မှာပရိုဘိုင်တစ်ဆိုရင်လူတွေတိတ်မဆိုင်တော့ဘူးဝမ်းရှော့ရင်တောက်လို့ရတဲ့အရာလို့မြင်လာပါတယ်ဘာလို့လဲဆိုတော့ပရိုဘိုင်တစ်တောက်ရင်ကျွန်တော်ကကိုခန်းအောင်တက်စီတယ်ကိုခန်းကောင်းနေရတယ်ဒါကြောင့်မလို့ပရိုဘိုင်တစ်နေတဲ့စားတော့မှာပရိုဘိုင်တစ်ဟိုဖြည့်စွက်တာတွေမစားဘူးဆိုရင်တော့ဒင်ဂျင်တို့ကင်ချီတို့လက်လုံချင်တွေကီဖာတို့လိုစားစာတွေမှာပရိုဘိုင်တစ်ကျွယ်ပါပါတယ်ဒါတွေကိုစားတော့နိုင်ပါတယ်နောက်တစ်ခုကတော့ကျွန်တော်တို့မြန်မာယူကနေဖြစ်တဲ့ယူနီရဲကိုပျောက်စီထက်ပျောက်စီထက်ပြီးထွက်လာတဲ့အငွေကိုရှူနိုင်တယ်ပြုံးစီကိုခြေပွားကိုလိမ့်နိုင်ပါတယ်အထူးသတိထားမှာကလေးငယ်တွေရှိရင်တော့နည်းနည်းဝေဝေးထားပေးပါကလေးငယ်တွေကဘာပဲတွေ့တွေ့ပတ်သက်ကောက်ထဲတဲ့အကျဉ်းရှိတော့ကြတော့ဒုက္ခရောက်နိုင်ပါတယ်အာကိုခံဟာအောင်မြင့်တင်ပေးတဲ့ဇင့်ဗီတာမင်စီရေတောက်နိုင်ပါတယ်ဗီတာမင်စီဆိုရင်ကျွန်တော်တို့ဗီတာမင်စီပေါ့ကျွယ်သွားတဲ့ချင်းနဲ့သီးတွေတံမြာသီးလျှောက်သီးတွေလည်းဒီကာလမှာပေါ့ကျွယ်သွားတာရရှိပါတယ်နောက်ခါဆိုရင်လက်ဖက်ရည်တွေကိုဂျင်းပါပါထက်အဲ့ထဲကမှလီမွန်တောင်းကုန်တံမြာညှစ်တော့ပါဂျင်းကဓာတ်မတည့်တာကိုတက်တာသေးတယ်ရောင်ရင်းနာတွေကိုကျသေးတယ်ဗီတာမင်စီကကြတော့ကိုခံသွားအောင်တက်စီပါတယ်နှာခေါင်းပိတ်လို့ခေါင်းကြိုက်တာနှာခေါင်းပိတ်လေအိတ်တွေငါးကျင်းလာတဲ့ခါမှာဆိုရင်နှာခေါင်းနဲ့နှစ်ဖူးပေါ်ကိုရေနွေးအိတ်ကတ်နိုင်ပါတယ်ဖန်မလင်းနဲ့ကိုရေနွေးထည့်ပြီးတော့လည်းကတ်နိုင်ပါတယ်တချို့နှာခေါင်းဖျန်းသေးပေါ့နော်နှာခေါင်းနဲ့ဖျန်းတဲ့ဆေးတွေကဆောင်းမညွန်ကြဘဲနဲ့သုံးလို့မရအောင်မိမိသဘောနဲ့မိမိကျွန်တော်နိုင်ငံမှာတော့အလွယ်တကူဝယ်ယူရရှိနိုင်တဲ့မိမိသဘောနဲ့မိမိထက်ခါသုံးလို့မထက်ခါထက်ခါသုံးလို့မရအောင်သူ့မှာရန်အကတ်သက်ရှိရဲ့ဘယ်နည်းရပဲသုံးရမယ်ဆိုတာတွေရှိရဲ့ဒါကြောင့်မလို့နှာခေါင်းဖျန်းသေးတွေကိုတော့ဆရာအောင်ညွှန်ကြားချက်မပါပဲမိမိသဘောနဲ့မိမိမသုံးသိချင်ပါဘူး။တာမန်အေးမိယာနဲ့တကွေယောဂါကြောင့်နှာခေါင်းပိတ်တာကတပတ်နှစ်ပတ်တွင်တတ်တာနိုင်ပါတယ်။ဗတိရိယာပို့ကြောင့်နှာခေါင်းပိတ်တာဆိုရင်တော့ဆရာအောင်နဲ့ပြသပြီးပိုးသက်ဆေးတောင်းမှသာတတ်တာမှာပါ။
ถ้ามาแต่หมู่จองส่วนยังไม่ได้เราช่างช้าได้บ้างไหมเอ็งเล่นกูทงนี่เนี่ยมันแต่ตาเป็นนักข้องไปด่าปูปูเบียวโซลายถามว่ามึงนักข้องไปด่าเนี่ยดูว่าพิจิตรไหมนักข้องเนี่ยช่วยทำไหมช่วยได้อะไรยาวเส้นนี่นี่เดียวยาววายเอาเงินนี่เปล่าหนาไหมแต่ชูเจ๊ได้ขามาแล้วนี่อาเซียนเนี่ยพิจิตรก็กูตามขันอยู่ยาบ้างไหมพี่น้องดีนี่วันนี้ไปเกเรนักข้องไปเชิญด้วยเอ็งเล่นกูทงนี่อ่ะไม่เสียดูแต่โจชิเมลูยูซาบาร์เลยพี่น้องอย่าดีแชนเนลิโอไลน์สายควายเราทำไปจ้าวอ๋อลองยืดเดี๋ยวมาเลย